ကဲဘယ်ပြောဒီမဲ့ကြပြာကောင်းစင်ကမပန်ရလဲမပန်ရှာခက်ကတောင်ဝခက်မှာရေးတယ်တောင်ဝွှေနှမ်းဒီမင်းမင်းရဲ့ဒီဟာဒီထမကိုလို့တော့အဲ့ခါစားတယ်ရဝေရွာစားအမတ်ကြီးအမတ်ကြီးရဲ့သမီးရဝေရှင်ခွေသူ့နာမည်ကရေဝေရှင်ခွေမို့ရဝေရှင်ခွေရဝေရှင်ခွေရေးတယ်ကြပြာအမျိုးအစားကအန်ရှင်ဆိုတဲ့ကြပြာအမျိုးအစားဖြစ်တယ်။ကဲကြပြာမှာစတဲ့အခါစစရှင်းစောလီဆိုတဲ့စကားလုံးနဲ့စရှင်းရတယ်။စောလီသူ့ကိုယ်သူသုံးလုံး။စောလီမပန်ရလဲမပန်ရှင်။မပန်ရရင်လဲပန်မို့အခွင့်အတာအခွင့်အခါမကြုံရင်လဲပန်မို့ကန်စာတာမပါရင်လဲမပန်ရှင်ပါ။မလိမလာကန္နာနှစ်ဖြစ်ကဲခက်စမှာပါတဲ့အတိုက်ပြန်လို့ဆိုရင်မနိမလားဒါလဲမနိမလားဆိုတဲ့ပန်းကအာတာဝရီနဲ့နိပန်းနတ်ပန်းပေါ့နတ်ပြည်မှာပွင့်တဲ့ပန်းနတ်ပြည်မှာပွင့်တဲ့ပန်းမို့အနတ်အစင်ရောအနတ်ပါယနတ်မှာပြည့်စုံနေတဲ့ပန်းနတ်တွေဖန်ဆင်းထားတဲ့ပန်းနတ်ပြည်မှာပွင့်တဲ့ပန်းဖြစ်လို့စောလေမပန်ရလဲမပန်ရှင်ပါဘူးပွင့်ဝဲတက်ကိုမင်းစစ်သမီးဘုံကြီးနတ်ပန်ဒီလိုနတ်ပြည်မှာပွင့်တဲ့ပန်းနတ်ပန်းအနတ်နဲ့ပြည့်စုံတဲ့ပန်းအစင်းနဲ့ပြည့်စုံတဲ့ပန်းမို့လို့သူကတာမန်မင်းကလေးတယောက်အနေနဲ့မပန်ရရင်လည်းမပန်ရှင်ပါဘူးအဲ့ဒီပန်းကမင်းစစ်သမီးမင်းဘရင်မင်းမြတ်ရဲ့သမီးတော်ဖြစ်စေဆက်သူကြီးရဲ့သမီးတော်ဖြစ်စေနန်းတွင်းသူတွေပန်ထိုက်တဲ့နန်းတွင်းကမင်းမျိုးမင်းွယ်စက်သူကြီးသမီးစက်သူကြီးဒီအနွယ်တွေကပန်ထိုက်တဲ့ပန်းပေမို့ तू က तू မပန်ပါဘယ်သူပဲပန်ရဘယ်သူတွေပဲပန်ရအောင်လဲမင်းသမီးတွေမင်းကမွေးတဲ့မင်းသမီးသမီးတော်တွေစက်သူကြီးသမီးတွေနန်းတွင်းသူတွေတော်ဝင်တဲ့သူတွေပဲပန်ထိုက်တယ်ဘုံကြီးတဲ့သူတွေပဲပန်ထိုက်တယ်အဲ့ဒါကြောင့်ဒီပန်းဟာ तू နဲ့မထိုက်ရင်လည်းမပန်ရှင်ပါဘူးငါနှင်းရဟုပန်ပေလေ तू ကသူ तू ကမပန်ထိုက်ကြလဲမပန်ထိုက်ရင်လဲမပန်ပါနန်းရဲမှာနန်းရဲသူတွေဘယင်သမီးတော်တွေကပဲပန်ပါလေဖော်ရှင်းတို့လေဖော်ရှင်းတို့ तू ကဘာဖြစ်လဲသူ့ရဲ့တငယ်ရှင်းရှင်းမှာကျွန်တော်စာအုပ်ဟိုအိုင်ရှင်းနေတင်ခဲ့ရတယ်မှာအိုင်ရှင်းနေမှာတငယ်ရှင်းတွေကိုဘယ်လိုခေါ်လဲအိုင်ရှင်းမှာအိုင်ရှင်းမှာမင်းကလေးကကြ བྱ ာရေးတဲ့မင်းကလေးကကြ བྱ ာတဲ့မင်းကလေးကသူ့ရဲ့တငယ်ရှင်းတွေကိုတိုင်တယ်ပြီးဟိုစကားစပြီးပြောတယ်ဘယ်လိုစကားနဲ့အားလုံးစကားနဲ့စရှိတယ်ရှစ်တဲ့သူငယ်လေးသူငယ်ချင်းကောင်ရောက်မှတို့လေရှစ်တဲ့သူငယ်လေးသူငယ်ချင်းကောင်ရောက်မှတို့ရောက်မှဆိုတော့ကြည်လက်ဒေတာအဟောဝဝပုံပြီးတော့အစရှိတယ်အဲ sorry အိုင်ရှင်းကအခုအန်ရှင်းမှာကြတော့နန်းတွင်းသူနန်းတွင်းကကိုလို့တော်တယောက်ကြီးတဲ့ကြပြာတပုတ်ဖြစ်တဲ့အတွက်ကြောင့်နန်းတွင်းမှာသုံးတဲ့အသုံးနှုန်းနန်းတွင်းကနန်းတွင်းသူလေးရှင်းရှင်းသုံးတဲ့အသုံးနှုန်းကဖော်ရှင်းတို့လေဖော်ရှင်းတို့ဖော်ရှင်းတို့ဆိုရဲသူကအရှင်းရှင်းပဲသူ့ကိုသူ့ရဲ့သူနဲ့ရင်းနှီးတဲ့သူနဲ့တငယ်ချင်းတွေကိုပြောတာနောက်တစ်ပိုက်ထပ်စားတယ်ကြပြာရဲ့တစ်ပိုက်တိုင်းတစ်ပိုက်တိုင်းမှာစောလေးနဲ့စားထားတယ်စောလေးဆိုတော့ तू ကရွေရှင်ခွေးကဒီကြပြာနဲ့သူ့ရဲ့အချက်အကြောင်းသူ့ရဲ့ဟိုကိုရေးကိုတာဇလန်းလေးကို तू ကပြန်ပြီးတော့ဝန်ခံထားတာဖွင့်ဟဝန်ခံထားတဲ့ကြပြာလေးပါစောလေးမကျင်ရလဲမကျင်ရှင်တမင်နဲ့ကြဝင်နဲ့ဖွားသွားကဲကျင်တယ်ဆိုကျင်တာတယ်ယူရတယ်တယောက်နဲ့တယောက်ကျင်ကျင်နာနာရှိတယ်ရှက်ခင်တယ်ကျင်ကျင်တာတယ်ယူရတယ်တကယ်လို့ तू မကျင်တာဘယ်နဲ့နေရမယ်ဆိုရင်လည်းမကျင်ရှင်ပါအတူတူနေပြီးတော့ကျင်ကျင်နာနာနဲ့မနေရဘူးဆိုရင်လည်းမကျင်ရှင်ပါရမကျင်တော့မကျင်ရှင်တော့ပါဘူးတမင်နဲ့ကြမွေနဲ့ဖားသူ तू နဲ့ तू ရှိတဲ့ Oh sorry तू ကတမင်နဲ့ကြမွေနဲ့ဖားကတမင်က तू ကြားကဘယ်သူဖြစ်နိုင်လဲ तू Oh ဟုတ်တယ်မှန်တယ် very good
သူကသူနဲ့ရှင်နေတဲ့လူကဓာတုကလေးอ่ะဆရာရှင်းပြထားတယ်ရှင်းမှရှင်းပြခဲ့တယ်ဘာဖြစ်လဲသူကဟိုနတ်ရှင်တော်ကိုနတ်ရှင်တော်နဲ့သူမဲကလူငယ်ချင်းမေတ္တာပြနေကြတဲ့အချိန်နတ်ရှင်တော်ကဓာတုကလေးဘက်ကိုစိတ်လဲသွားတဲ့အချိန်မှာသူကဒီကြပြောင်ရည်တယ်ဖြစ်တဲ့အတွက်ကြောင့်သူနဲ့ရှင်းရတဲ့လူကကြားလို့အားရှိရဲ့ဓာတုကလေးရာဇဓာတုကလေးကြားလို့အားရှိရဲ့သူကသမင်အဆင့်လောက်ပဲရှိတယ်တဘာဝအတိုင်းပို့ဆိုရင်သမင်ကကြားရဲ့အစာဖြစ်တယ်မွေနဲ့ဖကဲဓာတုကရာဇဓာတုကလေးကမွေကြီးတကောင်လုံးခွန်အားရှိတယ်စောလေဆိုတဲ့မိန်းကလေးရေဝေရှင်တွေ့ရဖားရဲ့ဖားကလေးတကောင်လုံးအားနွယ်တယ်အဲ့ဒါအတွက်ကြောင့်သူနဲ့ရှင်ပြန်ပြီးတော့မရှင်ပြန်ဝင်တဲ့အတွက်ကြောင့်မကျင်ရရင်လည်းနတ်ရှင်တော်ကိုမကျင်ရရင်လည်းမကျင်တော့ပါဘူးကြောက်တာကြုတ်ကဲကြောက်တာရဲ့ခိုင်မာတဲ့တောင့်တင်းတဲ့ဂုံကိုယူထားတယ်တောင်ကြောက်တာလို့ခိုင်မာတောင့်တင်းတဲ့ဂုံရှိတဲ့ရာဇဓာတုကလေးရနဲ့ကြစ်ဥလို့အခွန်ပါပါလေးနဲ့အလွယ်တကူကြွဲ့ကြည့်နိုင်တဲ့ရေဝေရှင်ထွေးနဲ့နှိုက်ရှင်ထားတယ်ကြောက်တာကြုတ်ဟုတ်တယ်နော်စံတုနှိုက်ကြောက်တာနဲ့ကြစ်ဥနဲ့လို့ကြောက်တာနဲ့ကြစ်ဥထုတ်ရင်ဘလူကွဲကိုလည်းဘလူကွဲနိုင်လဲကြစ်ဥပဲကွဲတယ်ကြောက်တာကြောက်တာပဲကြစ်ဥကိုထုတ်ထုတ်ကြစ်ဥကိုပဲကြောက်တာထုတ်ထုတ်ထုတ်ချင်လို့ထုတ်ကြောက်သားကခိုင်မာပြီးတော့ကြစ်ဥကပဲကွဲတယ်စံတုနှိုင်းအင်အရှင်နှင့်ကျွန်ရာဇဓာတုကလေးအားကအရှင်အရှင်သခင်မျိုးရိုးသူကကျွန်မျိုးရိုးအမတ်ကြီးရဲ့သမီးဖြစ်ပေမဲ့သူ့ကိုဘယင်မမှာကျွန်လို့စိုးနိုင်လောက်တဲ့အဆင့်မှာပဲသူ့ကိုသူကနေရာရတယ်ဟိုကဘယင်မင်းရဲ့သမီးဖြစ်တဲ့အတွက်ကြောင့်ရာဇဓာတုကလေးကဘာဖြစ်လဲဟဲ့အရှင်ဖက်ကျင်ကျွန်နဲ့အရှင်နဲ့ကျွန်နဲ့ဘုံမတန်သည်ဘုံတော်ဘုံတဘို့မတန်ဘုံတဘို့မတန်အရှင်နဲ့ကျွန်နဲ့မတူမတန်ပေါ့သူနဲ့မတန်နိုင်ရှင်ပြိုင်လို့ရှိရင် तू ကမနိုင်နိုင် तू အမြဲတမ်းချုံနေပဲချုံဖို့အတွက်ကြောင့် तू ဟာမကျင်ရရင်လည်းနတ်ရှင်တော်ကိုမကျင်ရရင်လည်းမကျင်တော့ပါဘူးအမှန်မှန်ပဲလေတကယ်တကယ်အမှန်တကယ်ဖြစ်ပါတယ်ဖော်ရှင်တို့လေဖော်ရှင်တို့သူရဲ့အပိုက်ဆုံးနိုင်ဆုံးနိုင်မှာဖော်ရှင်တို့လေဖော်ရှင်တို့ဆိုတော့မိန်းကလေးချင်းချင်းခေါ်ဝဲတဲ့အသုံးနှုန်းကိုထည့်ထားတယ်အဲအိုင်ရှင်းမှာကြတော့ရှစ်တဲ့သူငယ်လေးနဲ့အစရှိလိုက်တယ်သူကကြအဆုံးပိုက်ကလေးအဆုံးပိုက်ကလေးတွေမှာထည့်ထားတယ်နောက်တစ်ပိုက်ကစောလေးနဲ့ပဲထပ်စားတယ်နော်စောလေးမစားရလဲမစားချင်းရွှေစင်စတဲ့တိမဲ့ကျွေသည်ရွှေစင်စတဲ့ရဲ့အတိတ်ပဲကဆရာဆက်ဆက်မှာပြောခဲ့တယ်ဗျာရွှေနဲ့တူတယ်ဆိုတော့ရွှေနဲ့ဟုတ်လားရွှေနဲ့ရွှေနဲ့တူတယ်မဟုတ်ရွှေစင်အဆက် sorry ရွှေစင်အဆက်ရွှေစင်အဆက်နဲ့တိမဲ့ကျွေသည်တပြေတိကိုဘုံကြီးနဲ့လူငါဖို့လူ၍ယူလီ sorry ယူလီဤလေကဲ तू ကအတိအမဲ့ဟိုစားဖို့ဆိုလဲအတိအတိအမဲ့တလုံးကိုစားရှင်ရွှေစင်နဲ့တူတဲ့ဟိုရွှေနဲ့ရွှေလိုအဆင့်ရှိတဲ့အတိကိုစားရှင်တယ်စားရှင်ပေမဲ့ဘသူတွေနဲ့ရှင်ရင်မရှင်နဲ့လဲဘုံကြီးတယ်လူဘုံကြီးတယ်လူဘုံတဘိုးကြီးတယ်လူတွေနဲ့ရှင်ပြီးတော့သူ့အတွက်မဟုတ်ပါဘူးဒီအတိဟာသူ့အတွက်မဟုတ်ဘူးဆိုပြီးတော့ तू ကမစားရရင်လဲမစားရှင်မှာပေါ်ရှင်လို့လေပေါ်ရှင်နောက်တစ်ပိုက်ကစောလေမရှိရလဲမရှိရှင်အစကတော့ तू ကစကားကို तू အဓိကပြောချင်တာကသူ့ရဲ့ရှစ်သူကို तू မရှိဖက်နဲ့ဟန်ဆောင်ပြီးတော့နေလိုက်ဖို့ကြိုင်လဲနေလိုက်ဖို့မရှိရရင်လဲမရှိရှင်အစက तू ကဟိုမပန်းရှင်အဲမပန်းရှင်မစရှင်မရှင်ရှင်လားဒီမှာတော့တတိယပိုက်မှာမကျင်ရှင်မပန်းရှင်မကျင်ရှင်မစရှင်ဆိုပြီးတော့ခြိလာတယ်နောက်တစ်ပိုက်မှာမရှိရှင်တော့ပါဘူးနတ်ရှင်မင်းဖျားတရားမျိုးစွာဥပယာကိုနတ်ရှင်မင်းဖျားသူ့ရဲ့ဘယင်ရှင်ဘယင်မအိရှင်မင်းရှင်ဘယင်အိရှင်မင်းကဥပယာစာဆိုတဲ့အိရှင်မင်းရဲ့တချိန်ချိန်မှာရှင်ဘယင်ဖြစ်လာလို့
ရှင်မြင်ဖြစ်လာတော့လူဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီလားထိတ်မှဥတင်ပြီးတော့ချစ်ခိုးတယ်ချစ်ခိုးဥတင်ထားတယ်ပန်းပန်းနဲ့ပန်းလျက်ကျုံနဲ့အရှင်စိတ်နဲ့ဆင်တော့ခဲအင်ထွေယူဘုံမတူသည်ယူလီဣလီနတ်ရှင်နတ်ရှင်တော်ဟိုသူကသူနဲ့အဆင်မတူတဲ့အတွက်ကြောင့်မရှိအောင်ဆိုရင်လည်းမရှိရှင်တော့ပါဥထိတ်ပါပဲပန်ထမယ်ဥထိတ်မှာပန်ထအောင်အဆင်နဲ့ကျွန်ကျွန်နဲ့အရှင်ဖြစ်တဲ့အတွက်ကြောင့်ဒီဘိုးကမှသူနဲ့နတ်ရှင်တော်နဲ့ဟာအတူမတူအဆင်မတူတဲ့အတွက်ကြောင့်မရှိရရင်လည်းမရှိတော့ပါဘူးစိတ်နဲ့ဆင်နိုင်နိုင်ထားတယ်စိတ်ကတင်းငယ်တဲ့တတော်ဝါတကောင်ရှီလေးကျောင်းတတော်ဝါထဲမှာစိတ်ကတင်းငယ်တယ်လို့ပြောလို့ရတယ်တင်းငယ်တဲ့တတော်ဝါတကောင်ရှီလေးကျောင်းတတော်ဝါထဲမှာကြီးမားတဲ့တတော်ဝါကဆင်စင်းနဲ့စိတ်နဲ့ကိုနှိုင်းရှင်ပြီးတော့အာအင်းရှင်းလည်းမတူပါဘူးဘုံလည်းဘုံကရှင်းလည်းမတူဆင်းကိုစာဟုတ်ဆင်းကိုဘယင်းနေတော်ဝင်အဲ့ဒီခက်ကဆင်းကိုတော်ဝင်တဲ့လူတွေပဲစီးရတယ်နန်းတွင်သာဘုံတဖို့ရှိတဲ့လူပဲဆင်းစီးရတယ်တာမန်လူတွေဆင်းစီးလို့မရအဲအဲ့ဒီခက်အဲ့ဒီအချိန်ခါမှာအဲ့လိုဖြစ်နေတယ်ဘုံလည်းဆင်းကဘုံကြီးတဲ့ဆီစိတ်ကိုစာဟုတ်ကစိတ်ကိုတန်ဖိုးမထားကြတဲ့ရောက်ပါလေဟုတ်လားစိတ်ကိုအတော့မဝင်တဲ့အတွက်ကြောင့်သူ့ကိုစိတ်ကိုတန်ဖိုးမထားကြစိတ်နဲ့သူကစိတ်အဆင့်လောက်ပဲရှိတယ်အဲနတ်ရှင်တော်ကဒါဇာတ်ဓာတုကလျာရောကစင်ကြီးတကောင်လို့ဘုံတကူလည်းရှိရဲ့အကောင်လည်းတန်တယ်အင်းအားလည်းကြီးရဲ့အတွက်ကြောင့်သူကနတ်ရှင်တော်ကိုမရှိရရင်လည်းမရှိလို့တော့ပါဘူးပေါ်ရှင်တို့လေပေါ်ရှင်တို့နောက်ဆုံးပိုက်မှာဗာရေးထားလိုက်ကြည့်မယ်စောလေမလွန်းရလဲမလွန်းရှင်နောက်ဆုံးမှာအဲမိန်းကလေးတယောက်ကယောက်ျားလေးတယောက်ကိုချစ်တယ်အပြန်အလှန်ချစ်နေကြတယ်ယောက်ျားလေးကသူ့ကိုသဘောမကျလို့နောက်တယောက်ကိုပြောင်းပြီးချစ်သွားတဲ့အချိန်မှာ तू ကမကျင်ရလဲမကျင်ရှင်အဲမစရလဲမစရှင်မရှိရလဲမရှိရှင်မရှိရှင်တဲ့အပြင်နောက်ဆုံးသူ့ကိုလွန်းဖို့မလွန်းနေရဆိုရင်လည်း तू မလွန်းမနဲ့နေလိုက်ပြီလွန်းတော့မလွန်းစိတ်ထဲရတော့မှလွန်းခွင့်မရှိဆိုရင်နတ်ရှင်တော်ကလွန်းခွင့်မရှိဘူးဆိုရင်မလွန်းမနဲ့နေလိုက်အရှင်နဲ့ကျွန်အရှင်နဲ့ကျွန်ဘုံမတန်သည်အရှင်နဲ့ကျွန်ဘုံမတန်သည်ပူပန်တမ်းမြန်ညှိုးနဲ့ဆန်းလေပူပန်တမ်းမြန်တမ်းမြန်ရဲ့အဓိပ္ပာယ်ကဆရာတော်ဒါလဲတမ်းမြန်ရဲ့အဓိပ္ပာယ်ကညှိုးငယ်နေတယ်သူ့ရဲ့စိတ်ကအရှင်နဲ့ကျွန်ဖြစ်တဲ့အတွက်ကြောင့်ညှိုးငယ်စိတ်နဲ့လွန်းနေကြလေတော့အရှင်နဲ့ကျွန်ဖြစ်တဲ့အတွက်ကြောင့်သူ့ကိုလွန်းခွင့်မရှိမလန်းမလွန်းခဲ့မလွန်းနဲ့ဆိုရင်လဲသူမလွန်းတော့ပါဘူးနောက်ဆုံးမှလွန်းတော့မှလွန်းဖို့အခွင့်အရေးမရှိရင်မလွန်းတော့ပါဘူးဆိုပြီးတော့သူ့ရဲ့တငယ်ချင်းတွေကိုပေါ်ရှင်းလို့လေပေါ်ရှင်းလို့နဲ့တိုင်တယ်ပြီးတော့ကြပြာကိုအဆုံးသတ်ထားတယ်။ဤတဲ့လူကညီဝေရှင်သွေး